ဒီဗီဒီယိုကလစ်လေးကိုမလေးလာခင်ကအရင်ဆုံးဒီယာနဲ့ဆိုင်တဲ့ဒီတင်ငန်းစာနဲ့ဆက်ဆက်တဲ့အရှိယတင်ငန်းစာပတ်တွန်းကိုအရင်လေ့လာထားဖို့လိုပါရယ်ဒီ70ဆိုတဲ့ဒီဗီဒီယိုကလစ်လေးကအရှိတုံးကတင်နေတဲ့ကိုရီးယားကိန်းကနန်းများရဲ့အဆက်ဖြစ်ပါတယ်အရှိယကိန်းကနန်းဗီဒီယိုကလစ်ကိုရထားတော့မှဒီဗီဒီယိုကိုကြည့်ရင်လွယ်ကူနေပြီးတော့အထောက်အကူဖြစ်မှာဖြစ်ပါရယ် ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒီဗီဒီယိုကလစ်လေးမှာတော့ကိုရီးယားကင်ကနန်းမြားရဲ့အဆက်ဖြစ်တဲ့နံပါတ်20နဲ့ပတ်သက်ပြီးတော့မှတင် जा ပြထားတဲ့ဗီဒီယိုကလစ်လေးဖြစ်ပါတယ်ဒီဗီဒီယိုကလစ်လေးကိုကြည့်ပြီးတော့မှအာအသက်20ဝန်းကျင်လူတွေလည်းကိုယ်ရဲ့အသက်ကိုကိုရီးယားလိုဘလို့မိတ်ဆက်မလဲဆိုတာ ਨੇ ပတ်သက်ပြီးတော့တော်ပြီးတင် जा ပြတော့မှာဖြစ်ပါတယ်အော်20မှာကထူးခြားချက်တစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ 나 세만 하나 묘시 예 번호 스물네 시래 스물네 시발 어 예인 더어 달에 예만 배우기만 하면 나 세한에 하나 쌓고 어디요 어두두두 각소지야 스물 샤카고 밤에 스물 스물 하나 스물 하나 스물둘 스물둘 스물셋 둘, 스물 스물셋 스물넷 스물넷. 스물 다섯, 스물 다섯, 스물 여섯, 스물 여섯, 스물 일곱, 스물 일곱, 스물 여덟, 스물 아홉, 스물 아홉. 나 세야, 내가 고봐 너. 저나세별마 스물네 시드로 아까 위 나온 마 unique ကပ်ပြီးတော့တွဲပါလာမယ်ဆိုရင်တော့စမူလို့မဆိုတော့ပဲနဲ့စမူလို့ပဲဆိုပေးရပါတယ်အဲ့တော့အရှင်းကဗီဒီယိုကလစ်မှာကျွန်တော်တင်ပြပေးခဲ့တဲ့တော့ဗီဒီယိုကလစ်ပတ်1မှာတင်ပြပေးခဲ့တဲ့တော့ဟာနာဒုလ်ဆက်နေတ်မှာ unique ကပ်ခရင်ဟန်ဒုဆေနေလို့ပဲပြောရတယ်လို့ပြောခဲ့တယ်ပေါ့เนาะအဲ့ဒီတကြနောက်21လို့ဖတ်တဲ့အခါမှာတော့21အနောက်မှာ unique ကပ်ပါလာမယ်ဆိုရင်တော့ 20 হ্যান လိုပဲရေးရမယ်ပြောရပါမယ်20နှစ်ဆိုရင်20ဒု23 24အဲဒါတွေကတော့ unique ကပါလာခဲ့ရင်ပြောရမှာဒီပါ25ကနေပြီးတော့ကိုတို့ကချွင်းချက်မရှိတဲ့အကြောင်းတို့ကတော့ဘာမှပြောင်းမေးစရာမလိုပါဘူးအဲ့တော့ unique တစ်ခုလေးကိုသင်ပေးပါမယ်အဲ့ဒါကအရှိတ်ပတ်ဝန်းမှာလဲပါခဲ့ပါတယ်ကိုကိုယ့်ရဲ့အသက်ဗနန်နှစ်ကိုပြောတဲ့အခါမှာ unique ကကိုရီးယားလိုဆားလို့ခေါ်ပါတယ်ဆား 살เออ나อี나อ e ี나อีဆိုတာအသက်လို့ပြောတာပါဂါက나อีဂါအသက်ကမြော့မြော့ဆိုတာမေခွန်စလုံးမှာဘယ်နှပ်လို့ပြောတာပါဘယ်နှပ်ဘယ်နှပ်살가နှဲ့อีเยယောဆိုတာဖြစ်ပါတည်းလို့မိတာပါအဲ့တော့အတူတူတစ်ခေါက်ကျွန်တော်လည်းအနောက်ကနေပြပြလေးလိုက်ဆိုကြည့်ပါ나อีခါမြော့살ရေယောအတန်လေးကဒီမှာအတန်ကူရပါမယ် အာဘေးမှာကတ်လိုက်တဲ့အခါမှာအရှိရဲ့အတက်တန်ကကူလာပါမယ်။나이가묘사리에요.메곤ဖြစ်တဲ့ duration အတန်လေးတက်သွားမယ်။나이가묘사리에요.나이가묘사리에요.나이가묘사리에요.အဲ့ခါမှာတော့ကိုယ့်ရဲ့အတက်ကိုထည့်ပြီးတော့ပြောရုံပါပဲ။အဲ့တော့အဲ20 ని ဖြစ်ပါတယ်လို့ပြောချင်တဲ့အခါမှာ수물살로뭐ပြောရပါနဲ့။수무로ပဲပြောပါမယ်။ 스무사리예요. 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 아, 아, 스무 살이에요 스무 살이에요 사실은 한국 horror script에 먼저 스물 한살이에요 스물한 살이에요 그고 얼굴을 indicesight تع임수까지 소개를 해�quaern 살 o u 요 s 이가몇 살이에요? 스무 o y d appeal 안해 p o s 스무 살이에요 스무 사리에요. 다후보로게게들어라서쿠나 쿠로 뒤퇴되 유닛이 바래 게. 게에서 반나쿠 줄까요? 줄까요? 빼야말래주들라 빼디로 그래봐. 줄까요? 빼야말래몇개 줄까요? 반나쿠 빼야말래몇개 줄까요? 줄만나칸리 소위어 보여 봐매. 몇개 줄까요? 몇개줄까요?아로베나크베바베바고코리아로주세요.주세요.주세요.그래서아쿠20베바수무개주세요.아쿠20베바수무개주세요.아케이위2코베바서인저로2예애나우마유닛바에애러죠.둘로뭐비어베네.둘로베비어바메.둘개주세요. 두개 주세요 나 o t 바아 vie est à kilowien, 한개 주세요 한개 주세요 두개 주세요 두개 주세요 잘 비니, 거기 진 하고 � о 로 ч 자뼈 하루 무 다� sult p o 몇개 줄까요 몇개 줄까요 한개 주세요 한개 주세요 โอเคเดี๋ยวแล้วするしงโกยอัตတ်กูแลปิ๊อดับပြီးတော့อัตတ်ဘယ်နှနှစ်လဲလို့လဲမေးတဲ့လောက်မယ်လို့ထင်ပါတယ်ဘယ်နှခုပေးရမလဲဘယ်နှခုပေးပါဆက်ပြီးတော့အတိုင်းဒါတစ်ခါပြော dialogue လေးအတူလေးတွေကိုအာဒီအတူလေးတွေပေါ့နော်နောက်ဆိုရင်ပြောတတ်လိမ့်မယ်ပို့ပြီးတော့နားလဲလာလိမ့်မယ်လို့ယူဆပါတယ်အချက်ကြီးပါအလုံးဝကျေးဇူးတင်ပါတယ်